အားလုံးမေမေနောက်ပိုင်းပြည်သူညပါစေ user review tag channel ရနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုရင်တော့ကျွန်တော်ဖုန်းတစ်လုံးကိုလောင်းထမ်း review ပုံစံမျိုးလေးလုပ်ပေးမှာပေါ့နော်အဓိကကတော့ကျွန်တော်ရဲ့ page မှာမတင်ရသေးတဲ့ဖုန်းပေါ့နော်အဓိကကတော့ review နဲ့လိုက်ရှာတဲ့ချိန်တုန်းကလည်းကျွန်တော်မအားတာတကြောင်ပြီးတော့ review နဲ့လည်းမရလိုက်လို့ကျွန်တော်လည်းမရိုက်ဖြစ်ခဲ့တာတကြောင်ပေါ့နော်အဲ့
series ref phone le bo no da ho global ma solution no poco x4 gd lo kho be me china ma solution no note 11 t pro so bi yo kho le the ne ဟုတ်တယ်ကျွန်တော်စစ်ပြီးပြီ Redmi Note 11 T Pro ဆိုပြီးတော့ခေါ်တာပေါ့နော်ဆိုတော့အဓိကဒီဖုန်းမှာကအားနည်းချက်အားသာချက်တွေအများကြီးရှိရတဲ့အမှကျွန်တော်တော်တော်လေးကို Xiaomi ထဲမှာ Xiaomi ထဲမှာမဟုတ်ဘူးနော်ဒါ Redmi ထဲမှာတော်တော်လေးကိုသဘောကျတဲ့ဖုန်းလို့ပြောလို့ရှင်တော့ပို့ပြီးတော့မှန်လိမ့်မယ် All rounder တော်တော်လေးကောင်းတယ်လို့ပြောလို့ရတာပေါ့နော်ဆိုတော့ body build quality ဘာအောင်ကြည့်မယ်ဆိုလို့ရှင်တော့ဘေးပေါင်လေးဒါ4000ဆန်ဆန်လေးလုပ်ပေးထားတယ်ဆိုတော့4000ဆန်ဆန်လေးလုပ်ပေးထားတော့ဘာဖြစ်လဲဆိုတော့ကန်ရတဲ့လက်ထဲမှာ hand feeling တော်တော်လေးကောင်းတယ်ပေါ့နော်ဒါပေမဲ့တခုရှိတာကဒီ iPhone တွေပါလေလိုမျိုး premium feeling ရောအဲ့လိုမျိုးကြီးကြွရွပြီးတော့အပြည့်အပြည့်ဝပြီးတော့ရမှာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့သူ့အနေနဲ့သူတော့တော်တော်လေးကောင်းတယ်ထဲမှာပါတယ်ပြီးတော့ဒီသူ့ရဲ့နောက်ဘက်ကဒီ build quality မှာတော့ကျွန်တော်တိကျတော့မကြည့်ထားဘူးဒါပေမဲ့ plastic လို့တော့ထင်တယ်နောက်ဘက်ကဒီ back cover လည်း plastic ဘေးပေါင်နေရာလည်း plastic လို့တော့ထင်တာပဲပေါ့နော်ဘလိုဖြစ်လဲဆိုတော့လက်ထဲမှာတော့နည်းနည်းလေးဟို cheap looking ဖြစ်တဲ့ပုံစံနဲ့ cheap feeling တော့နည်းနည်းလေးခံစားရတယ်ပေါ့နော်ဒါပေမဲ့လည်းအဲ့ဒါကကျွန်တော်နောက်ပိုင်းဆက်ပြောမယ့်ဟာတွေနဲ့ကြာလို့ရှိရင်ပြန်ဖုံးမိသွားပြီးတော့တိတ်မသိတာတော့တဲ့အပိုင်းထဲမှာလည်းပါတယ်ပေါ့နော်ဆိုတော့ display ဘက်ကိုသွားမယ်ဆိုလို့ရှိရင်တော့ display က 6.6 inches ပဲရှိရပါဘော true ကြကြသူကဟို Xiaomi တွေကလုံးဝလုံးထားရှိတာ 6.67 တို့ 6.7 တို့ပြီးလို့ရှိရင် 6.8 တို့အဲ့လိုမျိုးတွေသွားလေးရှိပါမယ်ဒီကောင်က true ကြပါနော်ကိုလိုကန်လန်လေး 6.6 ဆိုပြီးထားပေးထားတယ်ကျွန်တော်အနေနဲ့ကတော့အဆင်ပြေတယ်ဟို daily usage မှာလည်းမြင်ကွင်းကရှင်းနေရှင်းနေကျယ်လဲကျယ်တယ်ဒီထက်အရင်ကြီးွားလို့ရှိရင်လည်းကြည့်ရတာပြူပြဲဖြစ်သွားပါမယ်ဒီလောက် size လေးကတော့ compact ဖြစ်တယ်လို့တော့ပြောရမှာပေါ့နော်အရင်ခေတ်ကနေပြန်ထိုးကြည့်မယ်ဆိုတော့ဗျာ 6 point ကျော်သွားပြီဖြစ်တဲ့အတွက်ဘလို့မှ compact ဖြစ်တယ်လို့မထင်ရပါမယ်အခုလိုမျိုးခေတ်ကာလမှာကျတော့ဒီလောက်ကိုတော့မှကျွန်တော်တို့က compact ဖြစ်တယ်အောင်ပြောနေရတဲ့အခြေအနေကိုဖြစ်နေတာပေါ့နော်ဆိုတော့ display က 6.6 အကျယ်ရှိတယ်ပြောတော့144Hz တူ support လုပ်တယ်အထက်မှာဆိုရင်တူရွေးလို့ရတာ 60Hz ရယ် 90Hz ရယ် 144Hz ရယ်ဆိုပြီးတော့တူ3မျိုး option ရှိတယ်ဗောနော်အဲ့ထက်မှရွေးပြီးတော့3လည်းရတယ်အဲ့လိုမှမဟုတ်ဘဲနဲ့ကိုက default ပဲထားမယ်ဆိုလဲတူက default ထားလို့ရတယ် default ထားရင်တော့ဘာကောင်းလဲဆိုတော့ 60 ပဲလိုတဲ့နေရာကျရင်တူ 60 ဒီစင်းသွားမယ် 90 ပဲလိုတဲ့နေရာကျရင် 90 ပဲထားမယ် 144 ဒီတက်ဖို့လိုရယ်ဆိုတော့တူကအုံးဆိုပြီးတော့ 144 ကောက်ပြီးတော့တက်လာမယ်ဗောနော်ဒီလိုပုံစံမျိုးလေးရတော့ပို့ပြီးတော့ကျွန်တော်အနေနဲ့အဆင်ပြေလို့ခံစားရတယ်ပေါ့ဒါပေမဲ့တခုရှိတာကသူ့ရဲ့ default ကိုထားလိုက်မယ်ဆိုလို့ရှိရင်သူကတစ်ချိန်လုံးနီးပါး default ကြီးဖြစ်နေတဲ့အတွက်ကြောင့်ဘလို့ဖြစ်လဲဆိုတော့ CCS နဲ့ပဲအများစုသွားနေတဲ့ပုံစံဖြစ်နေတာပေါ့နော်ဥမာပြကျွန်တော်တို့ Google Maps ကြီးကြီးရဲ့တို့ချို့ချို့သော application တွေမှာ60Hz မှန်သွားနေတော့ကြာလာလို့ရှိရင်ဖုန်းကြီးကလေးတလူလူဟန်းတလူလူအဲ့လိုမျိုးခံစားချက်ကြီးရောခံစားရတယ်အကြောင်းမလို့ကိုကမြန်တာလေးမှကြိုက်တယ်ဒီကောင်းရဲ့အနှစ်သာရအပြည့်ဝခံစားခြင်းနဲ့ဆိုလို့ရှိရင်တော့ 144Hz ကိုသာတခါလေသွားဖွင့်ပြီးတော့သုံးဖို့တော့ကျွန်တော်အကြံပေးချင်တာပေါ့နော်ဒီမှာတခု downside အနေနဲ့တော့ဘာရှိလဲဆိုတော့သူက AMOLED မဖြစ်ဘူးပေါ့နော်သူက LCD ပဲသုံးမိထားတယ် IPS LCD ကိုပဲသုံးမိထားတော့ကျွန်တော်တို့ကအစားတုံးကလည်းဟို space တွေပေါ်မှာကြည့်လိုက်မယ်ဆိုရင်စားရပုံပေါ်မှာနော် on paper ပေါ်မှာကြည့်လိုက်မယ်ဆိုလို့ရှင်တော့ဟာဖုန်းကြီးကအဆင်မပြေဘူးပေါ့နော် display ကကောင်းပါမလားစုပ်ပြတ်နေမှာပဲလို့ကျွန်တော်တို့ထင်ခဲ့ပေမဲ့ true ကြပဲဒီကောင်းရဲ့ display ကတော်တော်လေးကောင်းတယ်ဗျဟို AMOLED နီးပါတော့မကောင်းဘူးပေါ့ဗျာ true black တွေပါတယ်အဲ့လိုမျိုးတော့မရဘူးပေါ့ကြည်တောက်ရှင်းတော့ဖြစ်မနေဘူးဒါပေမဲ့အမှတ်တမဲ့ကြည်ကြည်ပဲဘလို့ပဲကြည်ကြည်နေအောင်နဲ့မှာပဲကြည်ကြည်ဒီအင်ဒိုးမှာပဲကြည်ကြည်ဘလို့မကို IPS LCD ဖြစ်နေရလို့မထင်ရတဲ့ display ပေါ့နော်အဲဒီနေရာမှာတော့တော်တော်လေးကိုဒါ Redmi ကိုကျွန်တော်ချီးကျူးခြင်းနဲ့ဟိုမလုတော့လည်းမလုဘူးလုတော့လည်းတကယ် IPS LCD ကိုမှတကယ်ကောင်းတဲ့ LCD ကိုလုတ်ပြထားတာတော့တော်တော်လေးကိုမိုက်တယ်ပေါ့နော်ဆိုတော့ 1080p ထိပဲရမယ်ဒါကတော့ပြောစရာမလိုဘူးပေါ့နော် AMOLED လည်းမဟုတ်တဲ့တော့ကြောင့်ဒါပေမဲ့ display ကိုကျွန်တော်တော်တော်လေးချီးကျူးခြင်းနဲ့ပေါ့နော်ကျွန်တော်အကြောင်းမလို့ display ကိုအကြာကြီးနဲ့အရှိကြီးပဲပြနေတာတော်တော်လေးကောင်းတယ်144Hz မှာထားပြီးတော့ဒီ display နဲ့ဘာမှမဟုတ်သေးဘူးပြောကြမရှိဘူးပေါ့နော်အပေါ်မှာလည်းပန့်ရှိုးလေးပါတယ်ဒါပေမဲ့ပန့်ရှိုးလေးကအဲ့လိုမျိုးအရန်တိတိပြန်တော့ PC လေးတော့မဟုတ်ဘူးသူကနေတော့ကြီးတယ်ဒါပေမဲ့ကြီးရတာဒီဖုန်းနဲ့လိုက်တယ်ဗျအဆင်ပြေတယ်ဘာမှတိတ်ထွေဒီပြောကြမလို့ဘူးပေါ့နော်တခုရှိတာကသူ့ရဲ့ပန့်ရှိုးကလည်းကျွန်တော်ကြိုက်တဲ့အလဲကောင်တက်တက်မှာဖြစ်တဲ့တော့ကြောင့်ပို့ပြီးတော့သဘောကျတယ်ကျွန်တော်ဗီဒီယိုကြည့်ရလို့ဆိုလို့ရှင်တော့သိလိမ့်မယ်ပေါ့နော်ကျွန်တော်အဲ့ဘေးကြီးမှာပါတဲ့ဆိုင်အလဲလေးမှာပါတဲ့လေးကိုပို့ပြီးတော့ prefer ဖြစ်တယ်ပေါ့နော် so IPS LCD ဖြစ်သွားတဲ့ကြောင့် under display fingerprint တော့မရဘူးသူကဘေးပေါအောင်ရောက်သွားပြီးတော့ side mounted fingerprint ဖြစ်သွားတာပေါ့နော်ဒါပေမဲ့ side mounted fingerprint ကလည်း LCD မှာ AMOLED မှာမဟုတ်ပါဘူး Xiaomi ဖုန်းတွေ draw များကဒီ K40 series လောက်ကစပြီးတော့အကုန်လုံးကဒါက
ဟို AMOLED တောင်မှ fingerprint ငုံလာဘေးပေါင်ရောက်နေတာပဲဆိုတော့ဒါလည်းထွေထူးတော့ပြောစရာလည်းမဟုတ်ဘူးပေါ့နော်ပြီးတော့သူ့ရဲ့ haptic model လေးလည်းမစိုးဘူးတော်တော်လေးကိုကောင်းတယ် premium တန်းဝင်တယ်ဗျာဒါပေမဲ့တကယ်ကောင်းပြီညွန့်ပြီဆိုတော့တိန်းနေရာကြီးဒီဆဲချီနေတဲ့ဖုန်းနေတော့သွားပြီးတော့မရှင်းနဲ့ပေါ့နော်အဲ့ဒါနဲ့ရှင်တော့နည်းလေးတော့အားနေတယ်ဒါပေမဲ့သူ့ဈေးတန်းထက်ကပိုကောင်းတဲ့ haptic model feeling လေးကိုတော်တော်လေးခံစားရတယ်ဒါလေးကလည်းအသာကျတဲ့ကတခုပေါ့နော် speaker ဘိုင်းကိုသွားမယ်ဆိုလို့ရှိရင်လည်း stereo speaker ကိုထည့်ပေးထားတယ်သူကအပေါ်မှာအပေါက်တွေပါတွေထုတ်ပြီးတော့ speaker တွေကအဲ့ရနေထွက်ပြီးတော့အတန်ကြီးကအမိုက်စာကြီးလို့ကျွန်တော်တို့ထင်ခဲ့ပေမဲ့အတန်ကတော့ကောင်းပါတယ်တကယ်လည်းမိုက်တယ်ဒီ stereo separation နဲ့တော်လေးကောင်းတယ်ဒါပေမဲ့သူကဘာမကောင်းလဲဆိုတော့အောက်ကအတန်းပိုကျယ်တယ်ဗျာကျွန်တော်တို့အပေါ်နဲ့အောက်နဲ့ချိန်ထိုးပြီးကြည့်မယ်ဆိုလို့ရှင်အောက်ကထွက်တဲ့ speaker 80လောက်ထွက်ပြီးတော့အပေါ်ကနေ30လောက်ပဲထွက်တယ်ပေါ့နော်အကြောတော့ဘယ်လိုဖြစ်လဲဆိုတော့အတန်းကြီးကအဲ့လိုနည်းနည်းကြီးနားထောင်လို့ရှင်တချမ်းဆောင်းနေတဲ့ပုံစံမျိုးတော့ခံစားရလိမ့်မယ်ပေါ့နော်ဥပမာကျွန်တော်တို့က speaker ဒီအောက်ဘက်ကိုညာဘက်မှာထားရဆိုညာဘက်ကြီးကပိုကျယ်နေလိမ့်မယ်ဘယ်ဘက်ကနည်းနည်းတိုးနေလိမ့်မယ်ပေါ့နော်ဆိုတော့ပြောင်းပြန်ပြန်လိုက်ပြီးတော့အောက်ဘက်ကဘယ်ရောက်သွားပြန်တော့ဘယ်ကပြန်ကျယ်ပြီးတော့ညာကပြန်တိုးသွားပြန်အောင်အဲ့လိုပုံစံမျိုးပေါ့နော်အတန်းတိတ်မညီတဲ့ပြဿနာလေးတော့ရှိတယ်ဥမာအဲ့ဒီမှာဒါအပေါ်နဲ့အောက်နဲ့50 50လောက်တူသွားတယ်ဆိုလို့ရှိရင်တော့တော်တော်လေးကိုအဆင်ပြေလိမ့်မယ်ဒါပေမဲ့ဒီကောင်ကတော့အဲ့လိုမျိုး speaker နည်းနည်းလေးတချမ်းဆောင်းနေတယ်ဆိုတဲ့ပုံစံမျိုးလေးတော့ခံစားရတယ်ပေါ့နော်ဒါပါပဲကြာနိုင်အကုန်လုံးကတော့ speaker တော်တော်လေးကောင်းတယ်နောက်ထောင်လေးလည်းကောင်းတယ်အတန် quality လည်း quality ထွက်တာရပါတယ်လေအကုန်လုံးကောင်းတယ်အတန်လည်းကျယ်တယ်ပေါ့နော်ဆိုတော့ battery ဘိုင်းမှာဆိုလို့ရှိရင်တော့9080 mAh ကိုထည့်ပေးထားတယ်တော်တော်လေးကောင်းတယ်ဘက်ထရီကတော်တော်လေးခံတယ် 144 hertz မှာထားပြီးသုံးမယ်ဆိုလို့ရှင်အောင်မှာတက်နေကုန်များဖုန်းနဲ့လူနဲ့ကတ်နေပြီးတစ်ချိန်လုံး screen ကြည့်နေရဆိုလို့ရှင်အောင်မှာညနေထိတော့ AC ခံတယ်ပြီးတော့အမှသူကအသာကျဲရှိတာကညနေရောက်သွားလို့ကအပြန့်သွင်းမယ်ဆိုလို့ရှင်လည်း 67 watt ကိုသူကတခါရေးဘူးထဲမှာထည့်ပေးထားတယ်ဆိုတော့ 67 watt လေးနဲ့ AC ပဲပြန်ပြီးတော့သွင်းလိုက်ရုံပဲပေါ့နော်ဒါကတော်တော်လေးကိုအသာရဲ့အချက်တနေ့ကုန် AC 3ပြန်သွင်းမယ်ဆိုလဲခဏလေးပဲ 67 watt က 0-100 သွင်းမယ်ဆိုလို့ရှင်တော့မအလောက်မကြောက်ဘူးဗျာဒါပေမဲ့ဒီကောင်ရဲ့ဘက်ထရီက 9000 mAh ဖြစ်နေရတော့ကြောင့်အနည်းဆုံး45မိနစ်လောက်5မိနစ်50လောက်တော့သွင်းရတာပေါ့နော်ဆိုတော့ပြန်သွင်းလိုက်လို့ရှင်တော့ AC ပဲပြန်ပြီးတော့တနေ့ကုန်စိတ်ကြိုက်ပြန်ပြီးတော့သုံးလို့ရတဲ့အနေအထားတစ်ခုမှရှိရပေါ့နော်ဆိုတော့ကျွန်တော်နောက်ထပ်အကြိုက်ဆုံးတစ်ပိုင်းကိုကျွန်တော်ဆက်ပြောပြရမယ်ဆိုတော့ကင်မရာပေါ့နော်ကင်မရာဘိုင်းမှာလည်းဒီကောင်ကိုကျွန်တော်တော်တော်လေးသဘောကျတယ်အားရတယ်အဓိကကတော့ဗျာဒီလိုဈေးတန်းဒီလိုဖုန်းတွေမှာကcamera quality ကအဲ့လောက်ကြီးကောင်းလည်းမရှိဘူးဒါပေမဲ့ camera က true ကြပဲကျွန်တော်တော်တော်လေးသဘောကျတဲ့ထဲမှာပါတယ်လို့ပြောလို့ရတာပေါ့နော်ဆိုတော့ဟိုပိုကောင်းတာတော့ဗျာ64 megapixel တို့ပါတော့ဖွင့်ရိုက်လို့ရှိရင်တော့အများကြီးပိုပြီးတော့ကောင်းတယ် DDS တွေအများကြီးပိုကြံတယ်ဒါပေမဲ့တခုကျွန်တော်အားမရတယ်တခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီ saturation တိတ်မကောင်းဘူးပေါ့နော်ဓာတ်ပုံရိုက်လိုက်မယ်ဆိုလို့ရှိရင်ဖြူဖျော့ဖျော့ပုံစံမျိုးလေးနည်းလေးဖြစ်နေတယ်အဲ့ဒီဥစ္စာလေးတခုပဲဒါကလည်းပြန်ပြီးတော့ကိုကဟို edit device တခြားပြန်လှုပ်တက်တဲ့လူဆိုလို့ရှိရင်တခြားပြန်ကင်လိုက်လို့ရှိရင်တော့ပုံတွေကအလန်းကြီးပြန်ပြီးတော့ဖြစ်သွားလိမ့်မယ်ပေါ့နော်ဆိုတော့ video quality မှာလည်းမစိုးဘူး video quality မှာလည်းဒါ 4K 30 frame per second ထိရိုက်လို့ရတယ်ပြီးတော့ဒီ video quality မှာလည်းကျွန်တော်ပြောလို့ပြောတာမဟုတ်တော်တော်လေးကောင်းတယ်ဒါပေမဲ့ဒီကောင်ကလေ OIS မပါတော့ဘာဖြစ်လဲဆိုတော့ဟုတ်တယ်ကျွန်တော်အဲ့ဒါပြောကြံရ OIS မပါဘူးဆိုတော့ဓာတ်ပုံရိုက်မယ်ပဲဖြစ်ဖြစ်ဗီဒီယိုရိုက်မယ်ပဲဖြစ်ဖြစ်လက်ကတော်တော်လေးညိမ်မရတယ်အဓိကကတော့ဗီဒီယိုပေါ့နော်ဗီဒီယိုမှာကဒီဖုန်းနဲ့လက်နဲ့ကန်ရိုက်မယ်ဆိုလို့ရှိရင်ဘလို့မှအဆင်မပြေဘူးမူးနောက်ပြီးတော့ကြည့်တဲ့လူတော်အန်ညင်သွားလိမ့်မယ်ပေါ့နော်အဲ့လောက်ထိဖြစ်သွားလိမ့်မယ်ဆိုတော့ဒီကောင်နဲ့ဗီဒီယိုတွေပါရိုက်မယ်ဆိုလို့ရှိရင်တော့အငြိမ်လေးပေါ့နော်စတူဒီယိုခန်းလေးထဲမှာရိုက်တာမျိုးလို့ AC လေး tripod လေးနဲ့ထောင်ပြီးတော့ပြောတာမျိုးလို့အဲ့လိုမျိုးဆိုလို့ရှိရင်တော့အဆင်ပြေတယ်အဲ့လိုမှမဟုတ်ဘဲနဲ့လမ်းသွားနေတဲ့လှလှရှားဟာရိုက်မယ်ဆိုလို့ရှိရင်တော့မူးနောက်ပြီးတော့အမှကျွန်တော်ကပြောဆိုတော့အမှအန်ညင်လာတဲ့ထိဖြစ်လာလိမ့်မယ်ပေါ့နော်ဆိုတော့ဟိုကင်မရာဘိုင်းမှာလည်းအဲ့လိုပဲသူက OIS မပါတော့ဘာဖြစ်လဲဆိုတော့ကျွန်တော် focus လုပ်နေတဲ့အချိန်မှာတော့မရိုက်မချင်းကိုသူကလှုပ်နေ focus ထောက်ပြီးရိုက်လိုက်မယ်ဆိုလို့ရှင်တော့မှလက်မငြိမ်ဘူးပေါ့နော်တချို့ကြီးကတော့လက်တည်းတုံတာရှိတာ哦အဲ့ဒီမှာလက်တုံတဲ့လူဆိုလို့ရှင်ပုံကြီးအမှဝါးနေမယ်ဘလို့မှအဆင်မပြေဘူးပေါ့နော်အဲ့ဒီဥစ္စာလေးတစ်ခုပဲကျန်တာအကုန်လုံးမှာတော့အကုန်လုံးပေါ့နော်အစရအောင်တော်တာတော်တော်လေးကောင်းပြီးတော့အဆင်ပြေလို့ပြောလို့ရတယ်ကျွန်တော်ဒီကင်မရာကိုမထင်မှတ်ဘဲနဲ့တော်တော်လေးသဘောကျပြီးတော့ကြိုက်တယ်ပေါ့နော်ဆိုတော့overall conclusion ပြန်ချုပ်ပြီးတော့အကုန်လုံးပြောရမယ်ဆိုလို့ရှင်ဒီကောင်ရဲ့ဈေးကမနှမ်းပြောရင်တော့မသေးဘူးဗျာဟို9သိန်းဝန်းကျင်လောက်တော့ရှိတယ်ဆိုတော့9သိန်းဝန်းကျင်လောက်မှာဒီဖုန်းကဝယ်တင်လာဆိုလို့ရှင်တော့ကျွန်တော်ကပြောသလိုမျိုးပေါ့နော်ကျွန်တော်ပြောလိုက်တဲ့အချက်တွေနဲ့ကိုကတခုတော့ညိနေပြီးတော့မကြိုက်ဘူးဆိုလို့ရှင်တော့မဝယ်နဲ့ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်အနေနဲ့သာ recommend ပေးရမယ်ဆိုလို့ရှင်တော့ဗျာဒီကောင်မှာအားနေကြရဆိုလို့ဒါကျွန်တော်ကပြောတဲ့ OIS ဒီကင်မရာမှာ OIS မပါတာတခုရယ်ပြီးတော့တစ်ဖက်ကဒီ AMOLED မဖြစ်တာတခုရယ်ပဲပေါ့နော်ကျန်တာအကုန်လုံးကတော်တော်လေး all round တော်လေးကောင်းတယ်လက်ထဲမှာကင်ရတာလည်းတော်တော်လေးအဆင်ပြေတယ် 6.6 ဆိုတော့လက်ထဲမှာ100သုံးလို့လည်းအဆင်ပြေတယ်ကြည်ကြည်လည်လည်းရှိတယ်ပေါ့နော်
ဒါကြောင့်ကျွန်တော်ပြောချင်တာပြီးတော့နောက်ဘက်က backlight design ဆိုလို့ရှိရင်လည်းဗျာကျွန်တော်ပုံမှန်မြင်နေကြ Xiaomi တွေ Redmi တွေနဲ့အများကြီးကွက်ထွက်ပြီးတော့ဒါ Oppo တို့ OnePlus တို့ဘက်နဲ့တော်တော်သွားတူတယ်ဗောနော်ကင်မရာကြီးလိုက်တာမျိုးပို့ပြီးတော့ဟိုဆွဲဆောင်မှုပို့ရှိတယ်ဗောနော်ဒီဖုန်းရဲ့ပုံစံမျိုးอ่ะဗောဆိုတော့အကြောင်းကျွန်တော်ပြောရမယ်ဆိုတော့ကျွန်တော်ခုနကပြောသွားတဲ့အချက်တွေနဲ့ kajian ညိနေတယ်ဆိုလို့ရှိရင်တော့မဝယ်နဲ့အဲ့လိုမဟုတ်ပဲနဲ့ကျွန်တော်ခုနကပြောလိုက်တဲ့ထဲကနေပြီးတော့ကိုယ်ကတီးခတ်နိုင်တဲ့ဟာတွေနည်းတယ်ဆိုလို့ရှိရင်တော့ဝယ်လိုက်ပါလို့ပြောနေတယ်ပဲကျွန်တော်ရဲ့ဒီနေ့ video တွေကတော့ပါပဲကြည့်ရှုပေးကြကြရတူတယောက်ချင်းစီတိုင်းကိုလည်းကျွန်တော်ကကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုကြည့်နေတဲ့ဆိုလို့ရှိရင်လည်း like and subscribe button နဲ့ပြန်ကူညီပေးပါကျွန်တော်နောက်ထပ် video တစ်ခုကြမှာပြန်နေဆုံးနေကြတာပေါ့